နည်းနည်းလေးလှုပ်ပြီးအများကြီးစားတာနဲ့အများကြီးစားရတာနဲ့အများကြီးလှုပ်ပြီးမှငတ်နေတာတူပါမလားလို့ကျွန်တော်မငင်းဘူးနော်ကိုလှုပ်မှကိုစားရတယ်ဆိုတဲ့စကားကိုကျွန်တော်မငင်းဘူးနော်နည်းနည်းလေးလှုပ်ပြီးအများကြီးစားခွင့်ရှိတာနဲ့တဏီကုံလှုပ်ပြီးငတ်နေရတဲ့ဘဝတူမလားမတူဘာလို့မတူတာလဲနိုင်ငံရေးအခြေအနေမတူလို့အခွင့်အရေးတွေမတူတာလွယ်လွယ်လေးပဲ2015တုန်းကကျွန်တော်အမေရိကန်ကိုခဏရောက်တယ်ကျွန်တော်တကယ်တည်းကထမင်းလိုက်ကြွေးတယ်ဘူဖေးစားမလားတဲ့အေးစားမယ်လို့လွယ်အောင်ပြောကြပါစို့ခမကြီးတဲ့မှာဟင်းမျိုးပေါင်း300လောက်ရှိကြက်ဝက်အမဲသိုးစိတ်ကြက်ဝက်အမဲကျန်တာစားဘူးလဲသိုးမစားဘူးဒီမှာရှားတယ်သိုးသားကြက်စင်သားနောက်ပင်လယ်စားအစုံခယုတို့ဗာလဲကနန်းတို့အများကြီးပဲအဲ့ဒီလိုအမျိုးပေါင်း300နေပါရေခဲမုံမျိုးစားကြီးပဲ30တတိယမျိုးစား30ငါလုံးရင်းပြောကြပါစို့တယောက်ဘယ်လောက်လဲဈေးမကြည့်ပါဘူးတကယ်ကြမ်းစားစားပါလေကျန်ငါးပွင့်ဟိုတယ်လို့စားတော့ပွဲကြီးကိုကျွန်တော်တို့အားပါစားရေးထားတဲ့ဈေးနှုန်းကိုကြည့်လိုက်တော့ $7.5 9.5 ဒေါ်လာပမာငွေနဲ့မမြောက်နဲ့နော်1000နဲ့1500နဲ့မမြောက်နဲ့မြောက်ရင်1000ကျော်သွားလိမ့်မယ်သူတို့ငွေကိုသူတို့အနေနဲ့ပဲတွက်မယ်တယောက်ကို $7.5 နှစ်ယောက်စားတယ်ဆိုတော့$15ဒါဆိုရင်ကျွန်တော်ကအဲ့ဒီမှာမနဲ့လဲအဲ့ဒါပဲစားမယ်ညနေလဲအဲ့ဒါပဲစားမယ်ဆိုရင်ဘယ်လောက်ကျတယောက်ထဲဆိုဘယ်လောက်ကျ$15ပဲကျကျွန်တော်တကယ်ချင်းကတစ်သိန်းမဟုတ်ဘူးစက်ရုံကအလုတ်သမားတာမန်အလုတ်သမားတယောက်ကို၈နာရီလောလောကကလာပြီပြောကြစို့တနာရီလောအားက $15ရတယ်တနာရီလောအားက $15ရသူတို့နိုင်ငံမှာတနာကြီးလုပ်ရင်ကျင်ငါးပွင့်စီလိုနာလို့ဟာမျိုးမှာမှစားရမယ်အစားအစာကိုမနဲ့လဲစားနိုင်တယ်ညလဲစားနိုင်တယ်ဘယ်နှစ်နာရီလုပ်ရင်တနာကြီးနှစ်နာရီလုပ်ရင်ပလင်းလေးပါလေးဖွင့်လို့ရတယ်ဘီယာလေးပါလေးပေါ့သုံးနာရီလုပ်ရင်စီးတဲ့ကားအကျွေးဆက်လေးနာရီလုပ်ရင်ဝယ်ထားတဲ့အိမ်အကျွေးဆက်ငါးနာရီလုပ်ရင်နည်းနည်းပါးပါးစု6နာရီ8နာရီ10နာရီဘယ်သူမှ10နာရီထက်ပိုမလုပ်ဘူးနည်းနည်းလုပ်ပြီးအများကြီးစားရတာနဲ့ကဲကိုကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့လိုင်သာတို့ရွှေပြည်သာတို့မှာရှိတဲ့ကျွန်တော်နှမလေးတွေအထည်ကျုပ်ဆိုင်ဝင်ကောင်မလေးတွေတနေကုန်လုပ်တယ်လေဘယ်လောက်ရ4600 4800 5600ထားပါတော့ဗျာ6000ဟုတ်ပြီတနေကုန်လုပ်တယ်6000ရပြီသွားစားလေးစီလိုနာကိုအရိုက်တောင်ခံအောင်မကားကတော့ရကားကတော့မရှိဘူး6000ကဟုတ်တယ်နော်စီလိုနာမှာကော်ဖီတစ်ခွက်ကို9000လောက်ပေးရပါတယ်အဲ့တော့နင်းနေလို့ပြီးမြန်မာစားတာနဲ့တဏီကုံလို့ပြီးငတ်နေရတဲ့ဘဝမတူဟာဆရာလဲဗျာအမေရိကန်နဲ့ဘာမှတော့လာပြီးမရှင်းပါနဲ့မရှင်းပါဘူးမရှင်းပါဘူးဒီမိုကရေစီနဲ့ပြည်စည်တာကြာနေတဲ့အောင်မြင်နေတဲ့နိုင်ငံနဲ့အခုမှဒီမိုကရေစီကိုစတဲ့နိုင်ငံနဲ့မရှင်းပါဘူးဒါပေမဲ့တခုတော့သတိပေးပါစေအမေရိကန်မှာနေတာလူတွေလားနတ်တွေလားဘာမှပြီးမှနေတာရောတောင်းသားတွေလားခွေးတွေလားစကလုံးပြောင်းသွားတာတော့ခွန်းတော့ပါဗမာပြည်မှာနေတာရောသံတန်းသားတွေလားခွေးတွေလားလူတွေပဲမဟုတ်ဘူးလားလူတွေပဲမဟုတ်ဘူးလားအမေရိကန်မှာနေတဲ့လူတွေကြတော့အောင်မြင်ပြီးတော့ဒီနိုင်ငံမှာနေတဲ့လူတွေကြမှာမအောင်မြင်ဘူးဆိုတာတနိုင်ငံလုံးငတ်နေရင်တနိုင်ငံလုံးညီလူမျှတို့မွေးနေရင်ကျွန်တော်မပြောဘူးနော်ရှိတဲ့လူတွေကထားစရာမရှိအောင်ရှိပြီးတော့မရှိတဲ့လူတွေကစားစရာမရှိအောင်ဖြစ်နေတဲ့အခြေအနေမို့လို့ဒီစကားတွေကိုကျွန်တော်တို့ကပြောနေရတယ်ဒါတော့နံပါတ်1ချက်နည်းနည်းလုပ်ပြီးမြန်မာစားတာနဲ့စားခွင့်ရတာနဲ့အများကြီးလုပ်ပြီးမှငတ်နေရတဲ့ဘဝမတူဘူးအဲ့ဒါဘာဖြစ်လို့လဲနိုင်ငံရေးမတူလို့တိုင်းပြည်ကိုနှစ်ပေါင်းများစွာဥဆောင်ခဲ့ပြီးတမတော်အင်အားရှိမှတိုင်းပြည်အင်အားရှိမယ်တမတော်အင်မတန်ချစ်စရာကောင်းတယ်တမတော်အဲ့ဒီစကားကကျွန်တော်နောက်တောင်မဟုတ်ဘူးအင်မတန်ချစ်စရာကောင်းတယ်တမတော်ကျွန်တော်ချစ်လို့ပြောတာကျွန်တော်ကတတ်သက်ကိုဝင်ဖို့စူးစမ်းခဲ့တဲ့ဘိုလောင်းတယောက်လေဘိုလောင်းအဖြစ်ရွေးချယ်ခံခဲ့ရတဲ့သူတယောက်လည်းဟုတ်တယ်လေအကူဘိုလောင်းတယောက်ကလည်းတိုက်ပွဲကြဘိုတယောက်ကလည်းတိုက်ပွဲကြဖခင်ကနိုင်ငံရေးပုံမှန်နဲ့ငားညဆိုတဲ့ပုံမှန်ရှိထားတော့တတ်သက်ကလက်မခံပဲပြန်ထွက်ခဲ့ရတဲ့သူလုံငယ်သောနှစ်ပေါင်း20အစိတ်ကတတ်သက်ကိုဝင်မယ်ခန္ဓာကိုယ်ကြံ့ကြံ့ခံခံတန်တန်ဆောင်းဆောင်းနဲ့ခုံးပေါ်မှာအပွင့်နေဘားတွေတင်မယ်ရဲပေါ်မသေးတေတော်ငရဲမလားဆိုတဲ့စိတ်နဲ့တိုက်မယ်ခိုက်မယ်စစ်သားပြည်ပြည်သားသာ
ဆိုတဲ့စိတ်မျိုးစကားတွေကိုကြည့်ရင်ချက်သိမ်းတစ်ဖက်မှန်းထားတဲ့ယောက်ျားတစ်ယောက်ရဲ့စိတ်မျိုးဒါဟာယောက်ျားလေးတော်တော်များများမှာရှိတဲ့စိတ်ပါချစ်တယ်တမတော်ကိုကျွန်တော်တို့ချစ်တယ်ကျွန်တော်တို့မချစ်တာကစစ်အာဏာရှင်ကိုမချစ်တာတမတော်ဟာတမတော်အတိုင်းဂုံသိက္ခာရှိစွာနေမယ်ဆိုရင်တမတော်ဟာအင်မတန်ချစ်စရာကောင်းတဲ့အဖွဲ့အစည်းတစ်ခုပါ။ငါသားများစစ်ထဲဝင်ရင်လေဆိုပြီးတော့ရေးထားတဲ့ဆိုင်းဘုတ်။တာမန်လူတယောက်ကိုယောက်ျားကောင်းတယောက်ဖြစ်အောင်လုပ်ပေးနိုင်တဲ့အဖွဲ့အစည်းဟာတမတော်ပဲ။တမတော်မှာအင်မတန်ကောင်းတဲ့စီကံတွေရှိတယ်။အင်မတန်ကောင်းတဲ့လက်ကျင့်တင်ကြားမှုတွေရှိတယ်။ရဲဘော်ရဲဘက်စိတ်တွေရှိတယ်။အမိတ်နာခံတတ်မှုတွေရှိတယ်။စစ်စနစ်ကြနာမှုတွေရှိတယ်။တာမန်ယောက်ျားတယောက်ကိုပီပီရင့်ကျက်တဲ့လူကြီးတယောက်ဖြစ်အောင်လုပ်ပေးနိုင်တဲ့အဖွဲ့အစည်းတမတော်ပဲကျွန်တော်တို့ချစ်တယ်တမတော်ကျွန်တော်တို့မလိုချင်တာအဲ့ဒီတမတော်ဒီတမတော်ရဲ့ဂုံသိက္ခာနဲ့မနေပဲနဲ့အရာရာကိုသူတို့သာလင်တိသူတို့သာလင်တက်အဲ့ဒီစစ်အာဏာရှင်စနစ်ကိုကျွန်တော်တို့စန့်ကျင်နေတာဖြစ်ပါလေနီးပညာတက်ကတော်ရှိနီးပညာတက်ကတော်ရှိပါရဲ့နဲ့တမတော်နီးပညာတက်ကတော်ဆိုပြီးတော့ထပ်ဖွင့်ပါလေခမရတို့နဲ့အခွင့်အရေးတွေအားလုံးခံစားမှုတွေစံစားမှုတွေအားလုံးတူတယ်လို့များကျွန်တော်ညီများကျွန်တော်နှမများထင်ပါသလားစိတ်တက်ကတူရှိပါရဲ့နဲ့စစ်စေးတက်ကတူဖွင့်ကွန်ပျူတာတက်ကတူရှိပါရဲ့နဲ့စစ်ကွန်ပျူတာတက်ကတူအစစအရာရာကိုတတ်မတော်ရဲ့ဖက်အောင်ဆယ်နှံအောင်နဲ့လူငယ်ချင်းအတူတူလေဘင်းဖက်ပြီးကြီးလာတဲ့တငယ်ချင်းချင်းအတူတူကျွန်တော်တို့နှလုံးသားတွေကိုတွေးခွဲအင်ဂျင်နီယာချင်းအတူတူမကွေးနီးပညာတက်ကတော်ကဆင်းလာတဲ့ဘီဘွဲရအင်ဂျင်နီယာဒီဘက်ကအပွင့်နဲ့ခက်နေလားဟဲ့မင်းအဆင်ပြေလားအေးငါ GE ရကွာ GE ရ GE ရဖြစ်သွားပြီအင်ဂျင်နီယာပညာရှင်တင်တာတူပေမဲ့ तू က GE ရကိုက BE တောင်းနေရတာလေအဲ့တော့အင်ဂျင်နီယာရှင်တူ तू က GE ကိုက BEပကိုးကကောင်ကိုပကိုးမှာဖမ်းရတာလွယ်အောင်လို့မကွေးကကောင်ကိုမကွေးမှာဖမ်းရတာလွယ်အောင်လို့စေတနာကောင်းတဲ့ဖွင့်ပေးတာမျိုးမဟုတ်ဘူးဒီထဲမှာနီးပညာတက်ကတော့ចောင်းသားတွေပါလား GDI GDC တက်တဲ့ចောင်းသားတွေပါလားဗမာတနင်္ဂနွေလုံးမှာ38ចောင်းရှိတယ်အရင်တော့ကရှိတာရန်ကုန်ဆက်မှုတက်ကတော့ဒီဆရာကြီးတို့လက်ထက်မှာရန်ကုန်ဆက်မှုတက်ကတော့နောက်ကြတော့မန္တလေးဆက်မှုတက်ကတော့နှစ်ခုစစ်စိုးကလည်းကြတော့38ခုဘဲเจ้าမှာစက်မှုတက်ကတော့အင်္ဂါရနဲ့မညီဘူး။ဘာပစ္စည်းမှာလက်တွေလှုပ်เสียကောင်းကောင်းကမရှိဘူး။ကတိုးနိုင်ငံဆိုင်ကယ်ထွက်လာ။ကားထွက်လာ။ထွန်ဆက်ထွက်လာ။ထော်လာကြီးထွက်လာ။ပလတ်စတစ်ကားတော့မထွက်ဘူးတိုးနိုင်ငံ။တကယ်တော့အဲ့ဒီလိုเจ้าတွေအကုန်လုံးလိုက်ပြီးပတ်စံတွေတုတ်ဖြုံးမယ်အစားเจ้าကောင်းကောင်းကြီးတစ်ခုကိုပြည့်စုံကဘာနဲ့ရေမောင်တန်းနေအောင်လုပ်ပေးရမှာမဟုတ်ဘူးလား။ထားလိုက်ပါတော့ဒီလိုပြောရင်စစ်ဆိုးရမကောင်းကောင်းနဲ့ပြောတယ်ဖြစ်အောင်မယ်။ထားလိုက်တော့ကျွန်တော်တို့ခုကလေးတွေစေနာအောင်ပြင်16နှစ်ပြည့်မယ်မကြခင်မှာမဲပေးရမှာမသိဘူးမသိဘူးသူတို့ဘာမှမသိတာအပြင်ပြောနေเจ้าဆရာမကိုယ်တိုင်ဘာမှမသိဘူးဘာမှမသိလို့ဆရာမအဲ့စကားပြောနေတာလေဆရာမဆရာကျမနိုင်ငံကြီးနဲ့กินတယ်နိုင်ငံကြီးနဲ့กินရင်လူမဟုတ်ဘူးနိုင်ငံကြီးနဲ့กินတာသိစားမရှိတယ်လူဆိုနိုင်ငံကြီးနဲ့กินလို့အများကိုသင်ပေးနေရတဲ့ဆရာမကိုယ်တိုင်ကဒီလိုလေးကျမနိုင်ငံကြီးနဲ့กินတယ်ဆိုမှတော့ဒီပညာကြီးကဘာသုံးစားလို့ရအောင်ပါလဲဥနေဝင်လက်ထက်တွေကထည့်ခဲ့တဲ့ဂျင်းပါကြီးဦးနေဝင်လာတယ်ရထဲတဲ့ချက်တကြီးကိုဒီနေ့ဒီချိန်ထိလူတွေကြောက်ကြောက်ချင်းချင်းတုံတုံလုံးလုံးဒါတို့တောင်ဆန်းသူကြက်တက်နေမှာဖြေးပေးနေပါလေဒါပေမဲ့တောင်ဆန်းသူကြက်စကားဆိုနားတော့အပြစ်ရောက်ဖို့မရဘူးဝင်သားတွေကနိုင်ငံကြီးနဲ့မပတ်သက်ရဘူးဆိုတော့မားတယ်လို့တောင်ဆန်းသူကြက်ပြောပြသားနော်ကိုလုတ်ကိုလုတ်ကိုယုံကိုသွားပြန်လာရင်ကိုတက်တဲ့ပါတီကိုအားပေးဝင်းရအဲ့ဒါလို့ကိုလုတ်တော့မထိခိုက်စေနဲ့ပြောပြသား